ဲ့ကျွန်တော်ခုလေးကုံရောက်နေပြီဗျာဟုတ်မှတ်တမ်းလေးယူနေတာအဲ့ဓာတ်ပေါ်လေးလောင်းလေးလည်းမှတ်တမ်းလေးလို့ချင်လို့Yeah.